အမြဲတော့ဂုံယူနေရပါလေသူတက်ကတော့အမြဲသူကတော့ဟိုပြောမယ်ဆိုရင်ဟိုထူးချွန်တယ်ပေါ့နော်တချင်းတွေထွက်လာတယ်တချင်းတွေသူကောင်းတယ်အအကူကဟိုပြောမယ်ဆိုရင်သူ့ရဲ့ fan ပဲလေဟာအကြီးစားစပြက်ကတော့လိုပဲဖြစ်တာပဲခဏခဏရောက်နေတည်းဟိုဖြစ်တဲ့အချိန်ကျတော့ခဏခဏရံဖြစ်တယ်နောက်ပိုင်းကျတော့သူကအဆင်ပြေသွားတာပဲအချိန်လေးကြာလာတော့လည်းတောင်းနေတော့နားလဲလာနားလဲမပူရလာတာပေါ့နော်ပထမကတော့နည်းနည်းလေးညှိနှိုင်းရတာပေါ့နေ့တွေတော့ချက်တယ်အကူကဟင်းချက်တယ်ဝါသနာပါတော့အဲ့ဒါအဲ့လောက်တော့ကိုကပြန်ချက်ကြွေးသူကလည်းချက်ကြွေးပါတကယ်ဒါပေမဲ့အကူချက်တာများဘာအကူကကိုယ်ကိုယ်ချက်မှပို့ပြီးတော့ကိုယ့်ဘာကိုအဆင်ပြေတာအာကျွန်တော်ကအခုဒီမှာပေါ့နော်အောင်ဆိုးပေါ့နော်အောင်ဆိုးကာရီတာနေပါမှာပါအောင်ဆိုးကတော့တာအမ်ဒုတိယတာပေါ့နော်ဒုတိယတာဟုတ်ကဲ့အာအဓိကတော့ကျွန်တော်ပေါ့နော်ဒီကာရီတာကကြာကျွန်တော်ကဘယ်လိုပြောမလဲဒီမိသားစုထဲမှာသူကအော်နည်းနည်းလေးဟိုပညာလည်းမတက်ဘူးပေါ့နည်းနည်းဆိုးရတယ်မှလည်းပါတယ်ပေါ့အမ်ပြီးတော့အာသူကဒီမိသားစုအရင်ဟိုသူလှုပ်ပေးခြင်းတွေရှိတယ်ဟိုမိသားစုတိတ်အဆင်မပြေဘူးလေအဖေဆုံးသွားပြီးတော့မှအဆင်ပြေမှာအဲတာသမီးတယောက်နဲ့သူလှုပ်ပေးခြင်းတွေရှိတယ်ဒါပေမဲ့ဟိုလှုပ်တိုင်းလွဲပြီးတော့အမျိုးဟိုပြောမှတော့တာသမီးတဲမှာဟိုဟိုဘယ်လိုခေါ်မလဲဟိုလှုပ်ပေးခြင်းတွေရှိပြီးတော့ဘာမှမဖြစ်တဲ့လူတယောက်ပေါ့နော်အဲ့လိုမျိုးလေးဖြစ်နေပေါ့အပရက်ရှာကတော့ဟိုမရှိတော့မရှိပါတော့เนาะဟိုဒါပေမဲ့ဟိုဒီဟာကတော့ဟိုဟာပေါ့စာရေးဆက်မကြီးဒီမမိုးအင်းရရဲ့ဝတ္ထုဖြစ်တော့အဲဒီဟာဒီဝတ္ထုကလည်းပေါ့ပောက်တယ်တယ်မှာပါတယ်ပေါ့အဲ့အဲ့ဒါတစ်ခုလေးပါပဲဒီပေါ့ဒီကာရက်တာပေါ်မှာကျွန်တော်အမ်ဘယ်လိုလုပ်ရမလဲပေါ့เนาะအဲ့အဲ့ဒါလေးတစ်ခုပဲကျွန်တော်အရင်ကြီးမမကြီးတော့မရှိပါတော့ဒီစဉ်းစားရတဲ့ဟာမျိုးပေါ့ဘယ်လိုကိုပုံဖော်မလဲအဲ့အဲ့ဒါတစ်ခုပဲစိတ်လှုပ်ရှားတာပေါ့ပြဖြစ်ရတော့မဟုတ်ပါဘူးဟုတ်ကဲ့ဟုတ်ကဲ့ကြိုက်ပါတော့အားလုံးကိုပြုဆောင်ကြတယ်ပေါ့နော်ဒါပေမဲ့အဓိကညီမပြောဆိုအာတန်တာပါလဲဆိုရင်တော့အကူကဒီ action နဲ့ drama ပေါ့အာတန်တယ်ပေါ့ဒီဟာတာတွေလည်းအကူရိုက်ပါတယ်အကြိုက်လည်းကြိုက်တယ်ဒါပေမဲ့ရိုက်ဖြစ်တာများနေတာကတော့အဲ့ပေါ့ drama drama ထက် action လည်းများတယ်ပေါ့နော်အဲ့နောက်ကတော့ balance ရေလို့ထင်ပါတယ်ဟုတ်ဟုတ်အဲ့လိုမျိုးတော့မရှိဘူးပေါ့နော်မရှိဘူးဆိုတော့အကူကဒီ forever group ရဲ့ပြုဆောင်တယောက်လည်းဖြစ်တယ်ပေါ့နော်ဖြစ်တဲ့ကြတော့ဒီမှာကျတော့ဒီ forever ရဲ့သွားတဲ့ပုံစံမျိုးကြတော့ဒီ casting ဝင်ရတယ်ပေါ့နော်အခုမှရွေးချယ်ခွင့်ကအဲဒီမှာသူတို့ပေးလိုက်တဲ့ဟာကိုကိုတော့တာဝန်ချေပြောင်းအောင်လုပ်တာလောက်ကအများတယ်ပေါ့နော်ရွေးချယ်ခွင့်ဆိုတာထက်ဒီပေးလာရရလာတဲ့ character ကိုဥမာသူတို့ကကိုကလိုက်တဲ့ character တခုကိုပေးလိုက်တယ်ပေါ့နော်ဥမာ drama နဲ့ line drama action နဲ့ line action နဲ့ line တဲ့လူတွေစင်းထုတ်လိုက်တယ်အဲ့ဒါမှမဟုတ်အခုဟို casting ပြန်လုပ်တယ်ပေါ့လုပ်ပြီးတော့မှအခုဒီမှာရွေးချယ်ခွင့်ကပါတယ်ပေါ့နော်အဲ့လိုဖြစ်တော့ကြမို့ဒီရွေးချယ်ခွင့်ကတော့အသိမရှိဘူးပြဟုတ်မိသားစုနဲ့တော့ပြောမယ်ဆိုရင်တော့အိမ်မှာတော့ဟိုအပြင်ကြိုက်တာတော့အေးချမ်းပါပဲကျွန်တော်ကိုပေါ့နော်အေးချမ်းလို့ပဲထင်တယ်မိသားစုနဲ့လည်းအဆင်ပြေတယ်ဟုတ်ကဲ့တိပါတယ်အဲ့ဒါဟုတ်ဟိုဘယ်လိုပြောမလဲဟိုโอเคအေးစိတ်နေတတ်တယ်ဆိုတာထက်ဟိုအကူကဘယ်လိုမျိုးပဲတိတ်စကားနေတာပေါ့နော်စကားနေတော့တော့ပြောတွေးပြကြအောင်မတွေးပြကြရလည်းများတယ်ဒါပေမဲ့ तू တိပါတယ်မသိဘူးဟုတ်တိပါတယ်ဟုတ်ကဲ့မမကသူကတော့ဟိုဟာအလူပညာအပြင်တော့သူကတော့ဘယ်လိုပြောမလဲသူကသူတော့ talent တော်ရှိရလေသူကရုပ်ရှင်ဘက်ကောဒီ music ဘက်ကောပေါ့နော်သူနောက်ပတ်လုံးထူးချွန်တယ်အမ်ဒါပဲတက်ဖို့ရပါတော့မရှိပါဘူးအမြဲတော့ဂုံယူနေရပါလေသူတက်ကတော့အမြဲသူကတော့ဟိုပြောမယ်ဆိုရင်ဟိုထူးချွန်တယ်ပေါ့နော်တချင်းတွေထွက်လာတယ်တချင်းတွေသူကောင်းတယ်အကူကဟိုပြောမယ်ဆိုရင်သူ့ရဲ့ fan ပဲလေဟာအဲ့လိုတော့မရှိဘူး။ तू ကတချင်းလုံနေလုံနေမှတော့မသိဘူး။ဘာလို့ तू serial မှာ तू လုံတယ်။အဲနောက်ပြောင်း तू ကတချင်းလုံတဲ့အချိန်တွေကလည်း तू အားတဲ့အခုနောက်ပိုင်းတော့နည်းနည်းကျဲတာပေါ့နော်။ဒါပေမဲ့တချင်းလုံတဲ့အချိန်တော့ငါ तू အားတဲ့အချိန်ကျတော့ညက်ဘက်တွေဖြစ်တဲ့ခါကျတော့အကိုတို့ကအချိန်ကြာအိမ်နေပြီ။ဒါ तू က तू serial မှာ तू အမျိုးတချင်းလုံနေတယ်။ဒါပေမဲ့တချင်းတွေက serial ခန်းထဲဆိုတော့မကြားအောင်ဒီမှာ။အညာမှာတချင်းပြီးသွားမှသာထွက်လာမှသာ။ तू ဒီချင်းတွေလုံထားပါလား။ तू ကြည့်လိုက်ရင်ဘာမှမလုပ်သူလို့ပဲ။ဒါပေမဲ့အများအတော့ तू လုံနေရပဲ။ဟုတ်။ဘာဖြစ်နေရအောင်အကူ။ဟုတ်ကဲ့ဟုတ်ကဲ့။အကူကသူ့ကကြိုက်တာအရင်ကဒီအမြန်ဆိုတော့ဗောနော်အဲ့အမြန်ဆိုတာနေဒါလူလဲသူ့ကိုပိုတိကြရလို့ထင်ပါတယ်။ဟိုလဲအဲ့မျိုးကိုကြိုက်တာဗောနော်။ဒီဟာထူးဆန်းတဲ့ဟာမျိုးဗောအဲ့ဟိုကကြတော့အဲ့ရရှားသေးတာဟိုတော့မရှိသေးတဲ့ခါကြတော့အဲသူကြတော့အဲ့မှာသွားပြီးတော့ဒီဟာမှာသွားပြီးတော့ထင်တာမြင်တာဖြစ်နေတာဗောနော်အဲ့လိုမျိုးလေးဗော။ဟုတ်။လောတယ်ရောတင်ယူနေရတော့မှာပဲဘာလို့လဲဆိုတော့ကိုလည်းမကြသေးတော့လေနော်ဘာမှတော့ဟိုပြောင်းလဲတာတော့ဘာမှမရှိသေးဘူးဒါပေမဲ့ဟိုရေရှည်ကြတော့ဘယ်လိုဖြစ်လာမလဲတော့မသိဘူးအခုချိန်ထိရောအားလုံးအဆင်ပြေပြေပါပဲဟုတ်ကဲ့တင်ယူရဆိုတော့ဒီလိုပဲလေဟိုအတွေ့အကြုံနဲ့ဒီအချိန်တွေကပဲတင်ပေးသွားတာပေါ့နော်ဒီအရန်ကြီးတော့ဘယ်လိုပြောမလဲဟိုပြောင်းလဲခဏညီမပြောသေးဘူးဘာဟိုပြင်ဆင်ရညာတော့အရန်ကြီးတော့အများကြီးထွေထွေတော့မရှိပါဘူးဟုတ်
ပုံမှန်တိုင်းပါပဲဟုတ်ကဲ့ပြန်ပြီးတော့ပါဟုတ်ကဲ့ဟုတ်ကဲ့ပြဟုတ်အာနားလည်းမှုတော့ပေးပါတယ်ဘာလို့လဲဆိုတော့အခုကလည်းဒီလောကတွေရောက်ပြီးတော့တယောက်ဆောင်ဖြစ်ပြီးတော့မှသူနဲ့တွေ့တာဆိုတော့အများကြီးတော့နှိမ့်နိုင်ကြမရှိပါမလို့ပါဟုတ်အရေးစားစပြက်ကတော့လိုပဲဖြစ်တာပဲခဏခဏတယောက်နဲ့တယောက်ဟိုဖြစ်တဲ့အချိန်ကျတော့ခဏခဏရံဖြစ်တယ်နောက်ပိုင်းကျတော့သူကအဆင်ပြေသွားတာပဲအချိန်လေးကြာလာတော့လည်းတယောက်နဲ့တော့နားလည်းလာနားလည်းမှုပူရလာပါဘောနော်ပထမကတော့နည်းနည်းလေးနှိမ့်နိုင်ရတာပေါ့ပါတေးကြဟုတ်ပုံမှန်တိုင်းပဲကွာတော့ဒီတိုင်းပါပဲဟုတ်အာထွေထူးကမလို့ဖြစ်ပါဘူးသူမွေးနေ့တော့ပါဘူးပန်းစီပေးတာလောက်မွေးနေ့လက်ဆောင်ပေးတာလောက်ဒီလောက်ပါပဲဟိုအဲ့ဒီ anniversary တော့ပါဘူးဆိုရင်လည်းဒီအမှတ်တရလေးပန်းစီလေးပေးလိုက်တယ်ဒီလောက်ပါပဲအများကြီးတော့ surprise တော့တိုက်ပဲကိုကလည်းတိတ်အဲ့မျိုးဘလို့လုပ်ရမလဲဟိုတဲ့မလားအဲ့ဒီ idea ကိုခေါင်းထဲမှာမထွက်ဘူးသူများဆိုရင်လောက်တတ်တယ်တဲ့မလားဘလို့လေးလုပ်လိုက်ဘလို့လေးအဲ့လိုမလုပ်တတ်ဘူးဆင်းလက်မဆတ်တတ်ဘူးကိုတိုင်းလည်းအမျိုးအလုံးခင်ရတာရှားတယ်လားမသိဘူးကိုယ်ကအဖေကိုမကြိုက်ဘူးဟုတ်တယ်ဟုတ်တယ်ဟုတ်နင်းနေတော့ချက်တယ်အကောဟင်းချက်တယ်ဝါသနာပါအဲ့ဒါအဲ့လောက်တော့ကိုယ်ကပြန်ချက်ကြည့်တယ်သူကလည်းချက်ကြည့်ပါတကယ်ဒါပေမဲ့အကောချက်တာများပါအကောကိုယ်ကိုယ်ချက်မှပို့ပြီးတော့ကိုယ်ကအဆင်ပြေတာတခါတလေပေါ့အမြဲတော့မဟုတ်လေအိမ်မှာပဲနေတာဆိုတော့အိမ်မှာတော့မိသားစုနဲ့ပဲဆိုတော့အများကြီးတော့ဟောမဖြစ်ဘူးအမေကျွေးကြပဲစားတာပေါ့များသားဖြင့်ဟုတ်ကဲ့အာအခုပေါ့နော်ဒီမှတပါအချားမရှိပြီဒီ serial လေးကအာကျွန်တော်တို့ဒီအခုစရိုက်တော့ပါပေါ့နော်စရိုက်ရင်ဒီဟာလေးအဲ TV ပေါ်မှာရောက်လာခင်ချိန်ကြရင်ကျွန်တော်တို့ဒီမှာပါဝင်တဲ့အမှုပညာရှင်တွေအဲအားလုံးပေါ့နော်အားပေးကြပါလို့ကျွန်တော်တို့လည်းအကောင်းဆုံးဖြစ်အောင်ကြိုးစားပါမယ်လို့